အန်တီနိုင်းဟိုဥပုံဘူပြောပေးပါဒါတို့တက်ကိုလာတိုက်မယ်ဆိုရင်တအားကိုကြိုပြောပါဗောအဲတအားကိုပြေးအောင်လို့တအားကိုပါကင်းဆောင်ခိုင်းနေတယ်ဒါ၈တန်းအရွယ်ပဲရှိတယ်၁၄ဆန်း၅အရွယ်လေးကိုဒါတနက်ပေးပြီးတော့ကင်းဆောင်ခိုင်းတဲ့တာကလွန်ခဲ့တဲ့ 2022 အားလုံးပဲမင်္ဂလာပါကျွန်တော်ပြည်သူအားမှာငါတို့တန်စီစဉ်ကနေကြိုးစားလိုက်ပါလေဟာမြန်လိုက်ဒါအားမှာဖြစ်စေတဲ့အကြောင်းလေးတွေပေါ့နော် ပြီးတော့ဒီဒီတပိုင်းမှာဟိုကကျွန်တော်ဒါအခုဘက်ကူးပြောင်းဖို့ခြေုံချတုံဖြစ်နေတဲ့အချမ်းဘက်စစ်တပ်ဘက်ကစစ်သားမိသားစုတွေနည်းနည်းပြောချင်တာပေါ့နော်ဒါတချို့ကြတော့လေဒီလိုမျိုးကျွန်တော်တို့ပြောတဲ့ဟာတွေကိုမသိကြပါဘူးဘာဘူးနဲ့ပြောတာလည်းရှိတယ်ဒါကလည်းဖြစ်နိုင်စရာတော့အကြောင်းမရှိဘူးသူတို့တောက်လျှောက်ဒါသုံးပြုနေရတဲ့ရရှိပိုင်းနေဆိုပို့သုံးရတယ်လေပေါ့ကွာငါအဲ့ကြဒါတွေနဲ့
ှတချို့ကကြပါလဲဆိုပုံကကျွန်တော်တို့လည်းမယုံမယုံသာအဲချိတ်ဆက်လဲဒါချိတ်ဆက်ခြင်းနဲ့ထွက်လာခြင်းနဲ့အဲဒါဂျားကအဖွဲတွေအသုံးပြုပြီးတော့လာဆက်တဲ့ခိုင်းတာတွေလည်းရှိတယ်ဒီထိအဆင်ပြေသေးရပါတော့နော်အဲအဲ့လိုမျိုးချိတ်ဆက်ပြီးလို့ကျွန်တော်ဒါဓာတ်ရရသွားတာမျိုးလည်းရှိသလိုအဲတဆင့်ကကုညီပြေးပြီးတော့ဆွဲထုတ်နေတာမျိုးလည်းရှိတယ်ပေါ့အဲအဲ့ထက်ပိုဆိုးတာကကျွန်တော်တို့ဒီလိုမျိုးတွေချိတ်ဆက်တော့ရပါတယ်ရသွားတဲ့အချိန်မှာသူကကျွန်တော်ဒီဘက်ကအခြေအနေတွေမေးတယ်ပေါ့နော်မေးတယ်ဒါကလည်းကျွန်တော်ကပြောပြလို့ရသင့်သလောက်ပဲပြောပြတာပေါ့နော်အဲအဲ့ချိန်မှာသူကပြန်တိုင်ပင်အောင်မယ်ဆိုတဲ့သူတွေပေါ့နော်မိမနဲ့တိုင်ပင်လာအောင်မယ်အဲအိမ်ပိုင်မဲ့ဂေါ်လီလာလောက်လာကျွန်တော်အစီအဲအဲ့လိုမျိုးသူတွေကြတော့ဒါဒီရှိတ်လုံခဲ့တဲ့ရက်ထဲမှာဆိုရင်ဒါဖြစ်ပျက်တစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါကျွန်တော်နဲ့အရင်၂လကျော်၃လလောက်ကနေကအဲ့လိုအဆက်အသွယ်ရထားတဲ့မိသားစုတစ်စုရှိတယ်အဲဒါအရာရှိပိုင်းပဲပေါ့နော်အဲ့မိသားစုကဒါကျွန်တော်ဒီဘက်ကိုထွက်လာခြင်းနဲ့ကုညီပေးပါဆိုတဲ့အချိန်မှာကုညီပေးမယ်အဲကုညီတဲ့အခါမှာဘယ်လိုမျိုးတွေတော့လောက်ရကျွန်တော်ပြောပြရတယ်ပေါ့နော်ပြောပြတဲ့အချိန်မှာသူအားလုံးအကုန်လုံးလက်ခံတယ်အဲ့ဒီအချိန်မှာသူကကျွန်တော်ဟိုပြောခံပြီးခံနေကြတော့ပေါ့နော်သူပြောတဲ့ဟာသူကကျွန်တော်ပြန်တိုင်ပင်လောက်အောင်မယ်ပေါ့နော်အဲတိုင်ပင်ပြီးရင်ကျွန်တော်ပြန်ပြောပါမယ်ပေါ့နော်အဲသူမိမနဲ့သူတိုင်ပင်ပြီးရင်သူပြန်ပြောမယ်သူမိသားစုတာမို့သူမိပါအဲ့လိုတော့မသိဘူးသူမိသားစုနဲ့တိုင်ပင်ပြီးရင်ပြန်ပြောပါမယ်ဆိုတော့အာဟုတ်ပြီပေါ့အဲအဲဥစ္စာကိုကျွန်တော်စောင့်လိုက်တာအဲကြားထဲမှာသူမိမတစ်ခေါက်လာဆက်တယ်လေအဲလှုပ်ဖြင့်ကုညီပေးပါအောင်ပါနော်အဲတော့ကျွန်တော်ထင်တယ်သူမိမနဲ့သူနဲ့ဒါသူတို့တိုင်ပင်တော့တိုင်ပင်ပြီးသွားတော့ပြီဒါပေမဲ့ချီတုံချတုံဖြစ်နေကြတယ်ထင်တယ်ဒီမိသားစုတက်စုလုံးကအဲတော့ဒါလုံခဲ့တဲ့ဒါရပိုင်းလောက်ကကျတော့သူမိမထပ်ပြီးဆက်တယ်လာရတယ်ရတဲ့အချိန်မှာကျပါလဲဆိုတော့သူမိမကတော့အပြင်မှာကြံခဲ့တယ်သူ့ယောက်ျားကဖန်ခံရတဲ့ထဲပါသွားပြီဒါကဒါတိုက်ပွဲတွင်းမှာဖန်ခံလဲရတာအတုံးဝမ်းဖြစ်သွားပြီပေါ့နော်ခုနလိုကျွန်တော်နဲ့ကြိုတင်ချိတ်ဆက်ပူပေါင်းပြီးတော့ထွက်လာတာမျိုးမဟုတ်တော့ကြာသူကအဲ့လိုဟာမျိုးဖြစ်သွားဖြစ်တဲ့အတွက်သူကဒီကျွန်တော်နဲ့ပြောထားတဲ့ဟာတွေကိုသူကတော်လိုင်းတက်ဖွဲ့တွေကိုပြတယ်ပေါ့နော်ပြတဲ့အချိန်မှာဒီတော်လိုင်းတက်ဖွဲ့တွေကလည်းဒီဥစ္စာကိုတွေ့တဲ့အချိန်မှာကျွန်တော်နဲ့ဆက်သွယ်ပြီးပြောဆိုတဲ့အခါမှာမဟုတ်ဘူးဒါကျွန်တော်ဒါအမှန်တိုင်းပဲကျွန်တော်ပွင့်လင်းရက်တည်ပေးရမှာပေါ့နော်မှန်တယ်သူလုံခဲ့တဲ့၃လလောက်ကတော့သူဘကူပြောင်းဖို့ပြောတာမှန်တယ်ဒါပေမဲ့ကူပြောင်းမယ်ကျွန်တော်ကိုကူညီပေးပါအခုကျွန်တော်သွားပါတော့မယ်ဆိုပြီးတော့ကျွန်တော်ချိတ်ဆက်ပေးလိုက်ရတာမျိုးမရှိဘူးအဲကျွန်တော်ကုညီဖို့စောင့်နေတာတော့မှသူ့ဘက်ကအကြောင်းပြန်မလာတာဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ဒီလိုဒီချင်းတွေမျိုးသူတို့ကြုံလိုက်ရတယ်ဒါကသူတို့ခြေုံချတုံဖြစ်ပြီးတော့ဒါအချိန်လွန်သွားပြီဆိုတဲ့ခါကျတော့မှဒါတုံမှန်းဖြစ်သွားမှကျွန်တော်ပြန်လာဆက်သွယ်တာပေါ့နော်အဲ့တော့ကျွန်တော်ကဒါအမှန်တိုင်းပြောပြတာကျွန်တော်ဒီအားနဲ့ပတ်သက်လို့ဘာမှဒါကျွန်တော်မကူညီပေးနိုင်တော့ဘူးပေါ့နော်ဒါသူမိမကိုလည်းကျွန်တော်အဲ့တိုင်းပဲပြန်ပြောတယ်ပေါ့နော်အဓိကတော့ဟိုအဲ့လိုမျိုးဖြစ်သွားပြီဆိုမှတော့ဘုံကကျွန်တော်တို့လည်းဘာမှကူညီပေးလို့မရတော့ဘူးမှန်တယ်အဲပြီးတော့ဒါသူကတုံမှန်းဖြစ်သွားပြီအဲခုနလိုဘကူပြောင်းလာတဲ့ဟာမျိုးမဟုတ်တော့ဘူးအဲသူမိမအနေနဲ့လည်းသူတို့တိုင်ပင်တဲ့ဟာကအလကားဖြစ်သွားတယ်ဗောနော်အဓိကဟိုမြင်းမြန်ဆန်ဆန်နဲ့ဒီအချိန်ကဘုံပြောရရင်တွေ့ဝင်နေရမယ့်အချိန်မဟုတ်တော့ဘူးမှန်တယ်အဲ့ဘက်မှာတောက်လျှောက်ဖြစ်နေတာကျွန်တော်နဲ့သူနဲ့ဆက်သက်ရတဲ့လွန်ခဲ့တဲ့3လကလောက်ကနေကအဲ့ဘက်မှာတောက်လျှောက်ဖြစ်နေတာဒါပေမဲ့အဲ့ဟာကိုခြေထုံကြုံဖြစ်ပြီးတော့မလုပ်လိုက်တဲ့ဟာကအခုဆိုဖန်ခံရတဲ့အဆင်ရောက်သွားတယ်အဲ့တော့အဲ့လိုမျိုးလူတွေလည်းဒါဘုံမှုစီမောဒါဆက်သွယ်လာတာမျိုးရှိသလားအဲဒါမှမဟုတ်ဒီလိုမျိုးသူတွေအတွက်ကိုဘုံနည်းနည်းလောက်နည်းနည်းအောင်အမြုပ်ထွက်အောင်ပြောပြပါဘူးနော်ကျွန်တော်တို့လည်းပြောတာများတယ်အမြုပ်ထွက်အောင်ပြောပြပါမယ်ဆိုတော့ညီလေးအဲ့ဆက်သွယ်လာတဲ့အမျိုးသမီးကသူကတက်ထဲမှာလိုက်နေတာလားတက်ပြင်မှာအပြင်မှာနေတာအပြင်မှာနေတာသူကအဲ့မှာနှစ်မျိုးရှိတယ်နေတာနှစ်မျိုးရှိတယ်နှစ်မျိုးမှာဘာလဲဆိုတော့အမျိုးသမီးကတက်ထဲမှာလိုက်နေလို့ရှိတယ်ဒီစစ်သားတွေရဲ့ဘဝကိုဘဝဘယ်လောက်ခားတယ်ဆိုတာကိုအဲဟုတ်တယ်နော်ပြည်သူဘလောက်မုံတီးနေတယ်ဆိုတာကိုစစ်တပ်ထဲမှာလိုက်ရင်အမျိုးသမီးကတိတယ်ဒါတစ်ချက်ပေါ့နော်ပြီးရင်မျိုးသားတော့တက်ထဲမှာပဲအမျိုးသမီးကတက်ပြင်မှာသူ
တက်ဆိုင်ရရက်ကွက်ထဲမြို့ထဲမှာပဲသူကသူနေတယ်ဆိုလို့ရှိရင်ပြည်သူပေါ့ခြေတက်ကဘယ်လောက်နှိမ့်ဆက်နေလဲဘယ်လောက်ယုံမှနေလဲဆိုတာကိုအပြင်မှာနေတဲ့အမျိုးသမီးကသိတယ်ဟုတ်သူကမြဝါထင်းနေမြင်တွေ့နေရတာတတင်းနေကြားနေရတာကိုသူကလွတ်လွတ်လပ်လပ်သူမှဟိုလိုင်းနဲ့သုံးပိုင်ခွင့်ရှိတယ်သူမှ AC သူ့အိမ်မှာသူပြောမဲ့လူလည်းမရှိဘူးဟုတ်တယ်မှာသူကသူ AC နေပိုင်ခွင့်ရှိတဲ့အတွက်သူကဟိုတတင်းဆုံတယ်တက်ထဲမှာနေတဲ့လူကြတော့သူကသူယောက်ျားရဲ့ဘဝခါသီးမှုပြီးရင်သူတို့စစ်သားတွေဘလောက်ဒုက္ခရောက်နေတယ်ပြီးရင်တော်လိုင်းကြီးကဘလောက်အချိန်ကုန်ပြင်းလာပြီဆိုတဲ့ဟာလေဒါတက်ထဲမှာနေတဲ့မိမာတီးတယ်တက်ပြမှာနေတဲ့မိမာကြောင့်နှစ်မျိုးလုံးတီးရတယ်လို့ပြောလို့ရတယ်ဘာလို့ဆိုတော့တကယ်တက်ထဲမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေနော်ပြီးရင်အပြင်မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေနော်နော်အနိကမြင်တွေ့နေရတာပေါ့အဲ့တော့ဟိုဒါကဟိုဘယ်လိုပြောရမလဲဆိုတော့ဒီလိုမျိုးဘက်မညီဘူးပေါ့နော်အဲမိမာကသူကဖြစ်ချင်းတယ်ယောက်ျားကမထွက်ချင်ဘူးပြည်သူပဲမျက်နှာမမူခြင်း။ယောက်ျားပြည်သူပဲမျက်နှာမမူခြင်း ਨੇ မိန်းမပြည်သူပဲမျက်နှာမမူခြင်း။အဲ့တော့ဒီချိန်မှာဟိုတန်ရုံးတဲ့တရားဆိုတဲ့ဟာတဲ့အဓိကကပြည်သူကြွေးထားတဲ့ဆံအောင်စားတာဖြစ်တယ်ပြည်သူမျက်နှာကိုပဲအရင်ဆုံးကြည့်ရမယ်။ဟုတ်တယ်။ပြည်သူမျက်နှာကိုကြည့်ခြင်းအပြင်အချိန်တိုင်းလှပသောဘဝတွေကသူ့ဟာသူရောက်လာလိမ့်မယ်။ဟုတ်တယ်။နော်အဲ့တော့ဒီဟာကငါတော့သွားမယ်မိန်းမရေဆိုပြီးတော့တိုင်ပင်လိုက်တယ်။တိုင်ပင်လိုက်လို့ငါတော့မလိုက်နိုင်ဘူးမလိုက်နိုင်ထားခဲ့။ထားခဲ့။ထားခဲ့မတက်နိုင်ဘူး။ဒါပေမဲ့သူများမိသားစုဘဝကိုပျော်ကွဲအောင်ပြောတာမဟုတ်ဘူး။ဒါပေမဲ့ဟိုဘယ်လိုပြောရမလဲဘယ်ဟာပိုရေးကြီးတယ်ဘယ်ဟာပိုရေးကြီးလဲဆိုတဲ့ဟာကိုဆုံးဖြတ်ဆင်ကျင်တယ်ဗောနော်အဲ့တော့အဲ့ဒီလူမျိုးတို့လို့ရှိရင်အခုဒါဟိုပါဆိုလို့ရှိရင်တက်ထဲမှနေတဲ့မျိုးသမီးရေဆိုဘယ်လောက်တိဆုံးဖြတ်တင်လဲဆိုလို့ရှိရင်ဒါဗုဒ္ဓဘောပြောခဲ့တဲ့အထင်မှာပါတယ်ဘာပြောလဲဆိုတော့သူဂျူဝါမှုကိုဖုံးဆက်ပြီးတော့မှနှစ်ရက်ချိန်ပေးမယ်ဟုတ်တယ်ဟုတ်တယ်တက်ထဲမှရှိတယ်အမျိုးသမီးတွေအမျိုးသမီးတွေကလေးတွေအကုန်လုံးပြင်ထုတ်ပြင်ထုတ်ယောက်ျားယောက်ျားချင်းချမယ်ကျွန်တော်လာတိုင်းမယ်နှစ်ရက်ကြာတာနဲ့ကျွန်တော်လာတိုင်းမယ်တဲပြောတာဗျူဝါမှုဒါပေမဲ့ဗျူဝါမှုကထဲဌာနကိုပြန်တင်ပြလားမတင်ပြလားဆိုတာတော့ဒါဗျူဝါမှုပဲသိလိမ့်မယ်ပေါ့နော်ဗျူဝါမှုပဲသိလိမ့်မယ် तू ကပြန်ပြီးအဖြေပေးတဲ့အခါကျဘာပြောလဲတိုက်ရှင်တိုက်ပါထဲဌာနထဲဌာနအမိန်ရကလေးတွေမိသားစုတွေအဲ့တော့စစ်တပ်ကဘယ်လိုညှို့မှလဲဆိုလို့ရှိရင်ဒီမဆိုင်တဲ့လူတွေပါတည်ခြင်းတည်ပစေဆိုတည်ခြင်းတည်ပစေနော်အဲ့ဒီဘာလဲစစ်ကိုမိုးကြီးတိုက်ခဲ့သည်တို့ဘာလဲအညတရမိုးကောင်းငင်တို့အဲ့ဒီဇာကားကြီးနဲ့ तू ကမှိုင်းထဲထတာမှိုင်းထဲတာတို့တွေကစားအဲ့စစ်ကိုမိုးကြီးတိုက်ခဲ့သည်ဆိုရင်ဇာကားကိုကြည့်ရချိန်မှာကျသိန်းတွေပါထအဲဘာလို့ဆိုငါတာဝန်ထမ်းတော့ငါတာဝန်ထမ်းတော့နေတဲ့စစ်တပ်ထဲမှာပေါ့နော်ဒီလိုမျိုးသမီးတွေရှိပါလားအဲနော်မိုင်းဘာလူလေဟိုရင်လက်လာပြီလေဟိုစာကြီးတိုက်ကဟိုကောင်ခြေတော့ပြတ်တဲ့ကောင်ကတွန်းလဲပေါ့ဆက်တင်ပြီးတော့မှာပေါ့တကယ်ရတယ်နော်ဒါမိခိုးပဲရှိသေးတယ်နော်ဒါအရဆိုင်ကြီးသမီးဟုတ်တယ်အရဆိုင်ကြီးသမီးကတော့တွေးရှိရင်တော့ဟာရဲမေးတွေဆိုပြောမနေနဲ့ရဲမေးဆိုတော့ဘယ်လောက်များဝါဖြစ်မလဲပေါ့နော်အမှန်တကယ်တော့မဟုတ်ဘူးသူတို့ကဟိုကျုံဝဲရအစ်စ်ပါကျုံဝဲရအစ်စ်ပါတကယ်တကယ်အပြန်လန်းဖင်မြန်ကောင်းမြန်ဆင်းသွားတဲ့ခါကျမှဟောဖြီးရက်ပေါ်လာအမဆိုင်ဦးလေငါအစ်စ်သားဟုတ်တယ်ငါကိုလာတဲ့နိုင်ငံတော်လာတာပေးတာငါမိမနဲ့မဆိုင်ဘူးဟုတ်မမိမသူကသူတူလို့သူလို့ရမှာသူကသူစီးပွားရှာတင်ရှာရမယ်ငါတို့လာတာနဲ့မလောက်လို့ရှိရင်သူတစ်ဖက်တစ်လန့်အလုပ်လုပ်တင်လောက်ရမယ်မဟုတ်ဘူးတထဲမှာလိုက်နေပြီးတော့မှတရားမိမတထဲလိုက်မနေလို့ရှိရင်အစင်တော့မပေးဘူးလို့အဖေတယ်လို့ညာဖြစ်တယ်လို့ပေါ့နော်အဲ့လိုမျိုးဒါစစ်တပ်ထဲမှာလိုက်နေတဲ့မျိုးသမီးရဲ့အနေနဲ့ဒီဟာကိုစဉ်းစားတင်ပြီပေါ့နော်ဒီတော်လိုင်းတစ်ဖွဲ့အင်းနဲ့တကယ်လို့ထိတ်တိုက်တွေ့ရင်တော့ကောင်းရယ်ပေါ့နော်ဒါမှမဟုတ်လို့အဲတထဲမှာပဲပိတ်မိနေပြီးတော့မှတရားဟိုတကယ်ဖက်ဒယ်ဆိုင်တဲ့အချိန်မှာလင်းနဲ့လာကျဲဝါလို့ပါဝါတာမျိုးတို့ဘာတို့အခုဆိုသူတို့ကြည့်ပဲအချိန်မှာလင်းနေတာဟုတ်တယ်အဲ့တော့သူတို့ကညီရဲ့ဒီအဝင်းဝိုင်းနဲ့ထွက်ခွင့်မပေးဘူးတော်လိုင်းတစ်ဖွဲ့ဆိုတာကဘေးကနေလာတိုက်တယ်လာတိုက်ပြီးတော့တကယ်လို့လင်းလာတယ်ဘာညာဆိုလို့ရှိရင်သူတို့မှရှောင်းနေရပုံးနေရနေရချက်ချင်းလင်းနဲ့တော်လိုင်းတက်ဖို့ဆိုလင်မယားဖြစ်နေပြီဟုတ်တယ်အဲသူရှောင်းနေတိန်းနေ AC ရှောင်းနေပြီးွားနေဝိုင်တွဲပြန်သွားပြီးခုမှပြန်တိုက်လဲပဲရတယ်ဟိုကတက်ထဲမှာတကယ်ချန်စီယိုထဲမှာရှိနေလူကဒီပြင်းထဲမှာပဲအမြဲတစေနေနေရတာပေါ့နော်အဲ့တော့ဟိုမိသားစုတွေစိတ်ညစ်စေခြင်းနေပေါ့နော်အဲ့လိုမျိုးလည်းဖြစ်စေခြင်းနေပြီးတော့တိုင်းမင်းပြီးမှပဲကိုတို့ဆက်သွယ်စေခြင်းနေအဲ့လိုမျိုးဆက်သွယ်တာတွေတော့အများကြီးရှိတယ်တဆင့်ငံနဲ့လည်းကိုစီလာဆက်သွယ်တယ်ဒါရင်နာမည်တွေပြောတချို့ဆိုအရာရှိတွေပဲပါတယ်အမျိုးသမီးအရာရှိအမျိုးသမီးတွေပဲပါတယ်အခုကျွန်မအမျိုးသားကိုပြောထားပြီးသားကျန်တဲ့အမျိုးသမီးတွေကလည်းသူတို့အမျိုးသားတွေကိုပြောထားပြီးသားလာတိုက်တာနဲ့အလံမျိုးထောင်တော့လို့ပြောလိုက်တယ်မှန်တယ်ဂျုံထွက်ဖို့မစီယုံညာဘူးအဲ့တော့အလံမျိုးထောင်ရင်နည်းနည်းသူတို့ဟိုဘယ်လိုပြောရမလဲဟိုတကယ်တို့တာလွန်အင်အားနဲ့အတိုက်ခံလို့တို့မှဟိုမခုတာမခံတာလို့အရှုံးပေးရတယ်ဆိုတော့အချိန်မျိုးရောက်အောင်ဒီတို့ကကျုံသွင်းနေနေတာဟုတ်ဟုတ်အမှန်တကယ်စောဒီကွာကိုတယောက်တည်းဆုံးဖြတ်ကွန်ပျူတာသူကွာကိုဆုံးဖြတ်ပြီးတော့မှပြည်သူနဲ့တော့ပူးပေါင်းစေချင်တာပေါ့နော်ကိုဒီစိတ်ကတော့ဟုတ်တယ်ဟိုအခုဆိုရင်ဒါကျွန်တော်ကမော်ဘီ901ပေါ့နော်901ပြီးရင်အဲ့
leader bono, leader item as we do the drainage jar. I have a balance of the chonda you ever know, Miko Tadami, a drurigo, chowani pianavis one. Then I told you a kiss of kindness where Hanu Bapilavi. A job, Midazu, the Hulon Balavi. A mute media in Hodo, three a dal media by Balavi. A bioja, Sitaga, di Ludego, do a young answer of your county data. The Jamie, you know, young answer, you call it that. Dabam, Simon, you know. Now just sit up here and may must say that low am as well. Tape him, she will not. I mean, Elum Yoi, that young young county that they be my Leonard Dessin, maybe your type of one kind of shed. A golden day, Jayama. A bioja to lay in the query, I could not wear my yen, some song in Milare, a bio. ดาลงอินลงได้ไอ้ตอนขึ้นเนี่ยอนิธามิวมาสิตตะกะบลูมาคันไหนเสียจ้องไม่ใช่ป่ะเนาะนอกซုံးบลูมิวไปจုံว่าเลยสอตะไลไอ้พวกนี้พี้นน่ะคันยังคันยังไม่คันยังยินสิตตะกะดีเนี่ยเอาไปย่ามาสู้โหลลีเนี่ยปုံเจ็ดตามิวคันยังไอ้โหลมิวปုံสันมิวนี่ไม่ผิดจริงสู้ยินเนาะดาคุณน่ะโหลซอซี้ปะกูเปี่ยวน่ะเว้แต่ฉันน่ะย่าไม่สว่าอูดาคุณน่ะจนจုံเนี่ยผิดเป็ดเนี่ยป่ะเนาะดาจังอ่ะอะเมียวซ่องเปียวจริงผิดเลยนี่ก็แล
ီးတော့ပြောဘူးတယ်အခုဒီဘက်ကိုစပြီးတော့မှအဲဒီဘက်ကူပြောင်းလာတာပေါ့နော်ဘက်ကူပြောင်းလာတာမှာဘာဖြစ်လဲဆိုတော့အခုတက်ကဟိုမိမနဲ့ဖရန်ဖြစ်နေဟိုရှစ်တန်းចောင်းသားလေးတယောက်ရှိတယ်ဒီកောင်လေးကလာပြီးတော့မှဆက်တွေ့တယ်အန်ဒီနိုင်ရေဟိုဟိုဥပုံမို့ပြောပေးပါသားတို့တက်ကိုလာတိုင်းမယ်ဆိုရင်တော့ကြိုပြောပါဗောတားတို့ပြေးအောင်လို့တားတို့ပါကင်းဆောင်ခိုင်းနေတယ်ဒါ၈တန်းအရွယ်ပဲရှိတယ်၁၄၁၅အရွယ်လေးကိုဒါတနက်ပေးပြီးကင်းဆောင်ခိုင်းနေတာကလွန်ခဲ့တဲ့2022ကတည်းကဗောနော်ဒါဟိုဒီအချိန်မှဆိုတော့မဟုတ်တော့ဘူးဟိုတော်တော်ကြီးဟိုကြာခဲ့ပြီဗောနော်ဒါဟိုတချို့တက်တွေမှာအဲ့လိုမျိုးဖြစ်နေခဲ့တာကြာပြီဗောအခုကအတွင်းပိုင်းတွေကအခုသူတို့အနောက်ရောက်လာကမှာအခုမော်ဘီတို့ဘာလို့ဆိုတာမန်လေးတို့ဘာလို့ဆိုတာအခုမှဟိုရင်တော့နေဆက်မျိုးတွေမှာဟုတ်နေစက်မျိုးတွေနေတဲ့တက်တက်တွေကအကုန်လုံးအရင်အရင်ကလေးကဖြစ်နေတာပေါ့နော်ဟုတ်ဟုတ်ဒါကတော့ဒါသူတို့အတွက်ဒါကိုချင်းစာလို့ပြောတဲ့စကားမှန်တယ်ဒါပေမဲ့ကျွန်တော်တော်လိုင်းဘက်ကကြည့်မယ်ဆိုရင်အတက်စရာအကြောင်းရပါတော့ဟုတ်တယ်အဲ့တော့အချိန်မီဆုံးဖြတ်ရင်ဆုံးဖြတ်မဆုံးဖြတ်ဘူးဆိုရင်တော့ဒါခုနလိုမျိုးဖြစ်ဆိုးတွေကိုထိုင်းနဲ့ကိုကန်ပေါ့ဒါတတ်နိုင်ပေါ့နော်အဲ့တော့မတတ်နိုင်ဘူးအဲနောက်တစ်ခုကလေအတက်စရာအတက်စရာကတော့နန်းစီတန်နေနန်းစီတန်နေစစ်တက်ရဲ့ဒါစစ်တက်ခန့်ထားတဲ့အောက်ရွှေရီမှုတွေပေါ့နော်အပြောကြတော့အဲ့ထဲမှာမှဟိုဟိုတချို့កောင်းနေဆိုရင်သူစစ်ထွက်စစ်ထွက်စစ်ထွက်အုပ်ချုပ်ရေးမှုတွေခုဆိုရင်ဒါပြစ်ကပြစ်တာခတ်တာနည်းနည်းသီးတွေစားတာပင်ကွက်သီးတွေစားတာတွေဖြစ်နေပြီတကောင်စင်းကောက်လို့ပေါပေါပေါတဲ့ကရဟာတွေမေးလို့ပေါ့နော်ဒီအိမ်မှာအိမ်နာဘယ်နှလုံးရှိလဲတို့အဲဒီပြည်သူတော့တော်ပြန်အဲ့လိုမျိုးပေါ့နော်အိမ်မှာသုံးတဲ့အဓိကဘာသာကဘာလဲတို့ဘိုးတို့အိမ်မှာဘယ်နှမျိုးသုံးလဲ၅မျိုးသုံးလဲအဲ့လိုမျိုးတွေမေးတယ်ဘာပြည့်အဲ့လိုပေါ့နော်ပိုင်ဆိုင်မှုအနေနဲ့ဘာတွေရှိလဲအပြောကြပါခီးသွားလာတဲ့ဒါမတန်းပုံစံမျိုးတွေပေါ့နော်အပြောကြတော့အိမ်မှာရှိတဲ့အိမ်နာဘာမျိုးစားလဲအဲ့လိုမျိုးတွေကအစမေးတယ်ပြီးရင်အိမ်ခန်းဘယ်နှခန်းရှိလဲအာဒီအခန်းဘယ်နှခန်းရှိလဲအဲ့လိုပေါက်ကြရတွေပေါ့နော်အဲ့လိုမျိုးတွေမေးပြီးတော့သကောင်စင်းဆိုခေါင်းစင်တက်ထားတာပေါ့နော်အဲအခုမေးတဲ့မေးခွန်းဆိုတာထက်ပေါ့နော်အဲ့လိုမျိုးဟာတွေကိုလိုက်လုပ်ပေးနေတဲ့ဒါအကောင့်ထဲပို့ပေးနေတဲ့နန်းစီတန်တွေဝန်ထမ်းတွေပေါ့နော်အခုဆိုရင်တို့လုံးဝကောင်းကောင်းဒါပညာပေးခံနေရပြီလို့ပြောရမှာပေါ့နော်ဘာလို့ဆိုဟိုစီဒီအန်နေစီဒီအန်လောက်တဲ့အချိန်မှာတို့ရမ်းပြက်ရပြပါလေဟုတ်တယ်အပြက်ရပြတယ်အဲနေတို့ထိုင်းနေနေတို့ကန်အဲနေတို့ရွှေချယ်တဲ့လမ်းဘလို့လဲအဲဘာဖြစ်လဲညာအဲ့လိုမျိုးပြောခဲ့ကြအခုတို့ကိုသကောင်ချင်းကောက်ဖို့အတွက်ကိုဖီအားပေးခံရတယ်အဲကြတော့တို့အဲ့ဒီအချိန်မှာဖီအားပေးခံရတဲ့အချိန်မှာတို့လည်းကြောက်ပြီးတော့လှုပ်ရတယ်ဆိုရအောင်တို့အင်တာဗျူးရဖြေထားသေးတယ်ဘာကိုကြောက်လဲဆိုတော့တို့အဖေတွေကိုလည်းကြောက်ရတယ်ဒီဘက်ကဟိုပီဒီအက်တွေကိုလည်းကြောက်ရတယ်ပေါ့နော်အခုသူတို့ကြောက်ရတဲ့အတိုင်းပဲ PDF တွေကလက်စွမ်းပြတယ်အဲ့လိုမျိုးကူညီပြီးတော့ကောက်ခံပေးနေတဲ့တကောင်ချင်းကောက်ပေးနေတဲ့အာစစ်တပ်ရဲ့ခိုင်းဘက်တွေပေါ့နော်အဲ့လိုမျိုးနန်းစီတောင်ဝန်ထမ်းတွေအုပ်ချုပ်မှုတွေအိမ်ထိသွားဖမ်းတာအဲ့လိုမျိုးအိမ်ထိဖမ်းတာဒါဖြစ်တဲ့နေပုံမှာဘာဖြစ်လို့လဲဆိုတော့စစ်တပ်ကဘယ်လောက်ထိရုံးရုံးမာမာလောက်ရက်တွေကိုလုံနေလဲဆိုတာသူတို့လည်းသိတယ်အဲ့အဲ့ရနေမှာကျွန်တော်တို့ရုံးထွက်ကြတဲ့ CDN တွေရှိလာတဲ့အချိန်မှာလည်းသူတို့နေခဲ့ကြတယ်နန်းစီတန်လုတ်တယ်စစ်တပ်ကခိုင်းသမျှဟာဆက်လုပ်ပေးတယ်ဒီ3-4နှစ်အတွင်းမှာလာသာယူပြီးတော့သူတို့ကောင်းကောင်းဒီဘက်ကိုတိုက်ခိုက်တယ်ပေါ့နော်အခုသူတို့ကိုခိုင်းပြီအနေတော်တယ်ပို့ပြီပို့ပြီဆိုတဲ့အချိန်မှာသူတို့လုတ်ရလုတ်ရပြီဆိုတဲ့အချိန်မှာဒီဘက်ကလည်းတေးကြတယ်သူတို့ကိုရန်သူလိုပဲသဘောထားတယ်ဒါတော်သေးတယ်ဖန်းခံလို့ဖန်းခံလို့တော်သေးတယ်လို့ပြောမှာပေါ့နော်ဟိုကျွန်တော်တို့ဒီအခုမြင်နေရတဲ့ဟာဆိုဩဒါတက်ညံ့ညာလုတ်တာပဲပေါ့နော်ဘာလို့လဲဆိုတော့စစ်တပ်ကအကောင့်ထဲဖော်ခိုင်းတဲ့လုတ်ကိုလိုက်လုတ်ပေးပြီဆိုရင်ကစစ်တပ်နဲ့ဒန်းသူကျွန်တော်တို့သဘောထားရတော့မှာဒါပြည်သူကိုဒါနှိမ့်ဆက်ဖို့လုတ်တာပဲပေါ့နော်အဲ့တော့အဲ့လိုဟာမျိုးအတွက်ကိုဘာပြောအားရစရာဆိုအားရစရာဘာလဲဆိုညဟိုဘောအဲ့ဒီလိုမျိုးပေါ့အုတ်ကြီးတွေတို့เนาะဒီနန်းစီဒီယန်တွေတို့ပြီးဒီတကောင်စင်းပေါ့နော်ဒီရေကောက်ပွဲတွေပြင်ဆင်နေတဲ့စစ်ကောင်စီရဲ့ဒီမတမာတဲ့ခြေလန်းပေါ့နော်မတမာတဲ့ခြေလန်းလို့ပြောရမှာပေါ့ခြေလန်းတော့ခြေလန်းပဲမတမာတဲ့ခြေလန်းအဲ့ဒီမတမာတဲ့ခြေလန်းကိုလှမ်းနေတာကို
အဲ့ဒီဟာကိုလှမ်းလို့ရအောင်အထောက်ကူပြုနေတဲ့လူတွေကိုတစ်ချက်တည်းပြစ်လိုက်တာလေဆိုရင်တစ်ချက်တည်းကညီ30ကန်လောက်ပဲခံရမှာရုံမှာတစ်ချက်လည်းမပြင်းနဲ့ဘာကြီးပြောလို့လဲဟုတ်တယ်အဲ့လိုဒီလိုမျိုးအဲ့ဒီလောင်းလုံးရလို့လေအဲ့ဒီလောင်းလုံးက6ယောက်ဖန်လို့ဖန်ဖန်ပြီးတော့အမဘလာဇာအုပ်တွေဝယ်ပေးတာထိုင်းကောက်ခိုင်းတာစခန်းထဲမှာတည်းရကောက်တက်ကဲဘယ်နှပြစ်ရှိလဲတော့မိုးမိုးတာတက်ကဲဘယ်နှပြစ်လဲအဲ့တက်ကဲအပြစ်တပြင်းမှာဟိုဟိုဝါတက်ကဲဆိုလို့ရှိရင်ဝါဘယ်နှပြားပါလဲတည်းရမြက်တက်ကဲဆိုမြက်ဘယ်နှချောင်းကောက်နေလို့စင်းကောက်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 တနေကောက်တဲလုံးချင်းစီကောက်ချန်စီယိုချန်စီယိုကောက်တကုန်ထိုင်းကောက်ခိုင်းတာတည်းနော်စစ်ကြောင်းမှုအဲ့ရတက်ခွဲမှုဆိုတက်ခွဲမှုစစ်ကြောင်းမှုဆိုစစ်ကြောင်းမှုခြေလမ်းပနဲ့လှမ်းလှမ်းလဲထိုင်းကြည့်တာထိုင်းကြည့်တာတယောက်ကတယောက်ကိုတောင်းမိတယ်ထိုင်းကြည့်တာနော်ပြီးသမင်းစားရင်လည်းထိုင်းကြည့်သမင်းဘယ်နှလုံးစားလဲနှလုံးစားတယ်သမင်းဘယ်နှစည်းပါအကုန်လုံးထိုင်းပြီးတော့လှုပ်ခိုင်းတာပါတည်းအဲ့ဒါမှတကယ်ဟိုသူတို့မှာအင်ဗတန်တကယ်ကောက်ချင်ပါလေဆိုတာနော်တကယ်စီးရင်ကောက်ချင်ပါလေဆိုတာအဲ့ကကြာဘာဘာပြီးတဲ့တက်ပလက်နဲ့ကောက်မနကယ်ကညီလေးကသူတို့လှုပ်ရမယ်လှုပ်ပါဥမာနန်းစီရန်ဆိုလဲထားပါတော့ဟိုခွင်းလှုပ်ပေးလို့ရာသီတဲ့အကြောင်းအရာကြီးတို့မှာတခုခုရှင့်ရှိမယ်ရှင်းရှင်းမယ်ဆိုတာကလူတယောက်ရေးထားတဲ့ post တွေတွတ်တွေ့တယ်ပေါ့နော်ဥမာ MAO ကြီးနဲ့တမီးတယောက်ပဲရှိတယ်အိမ်မှာ MAO ကြီးကလည်းလမ်းကောင်းကောင်းမရှောင်းနိုင်ဘူးတမီးကကြောင်းဆံမှဖြစ်တယ်နော်အဲ့ဒီတော့ तू ကတော်လှန်ရေးကိုစိတ်ပါတော့လေ तू စီရီယံမလုပ်ရဲဘူးဘာကြောင့်လဲဆိုတော့ तू စီရီယံလုပ်ရင် तू အမေကို तू ခေါ်ဖို့အတွက် तू မှာအခက်အခဲရှိတယ်နော်ပြီးရင် तू ဒီကြောင်းစာလေးတင်နေမှာဒီလားစာလေးရနေမှာသူရဲ့အမေကို तू ဆက်ပြီးတော့မှမတည်ခင် तू လှုပ်ကြွေးလို့ရမယ်အဲ့ဒီဒီလိုမျိုးအကြောင်းပြချက်ခိုင်လုံတဲ့နန်းစီရံတချို့ရှိပါရဲ့မရှိမှရှိရဲ့ဒါမျိုးတွေဆိုရင်လက်ခံပေးလို့ရရဲ့အကြောင်းအရာရှိတယ်ဒါပေမဲ့အဲ့လိုစာပဲတင်လေစာပဲတင်စာပဲဒီဘက်ကိုမတိုက်ခိုင်းနဲ့ဒီဘက်ကိုလည်းမတိုက်ခိုင်းနဲ့ပြီးရင်ကျန်တဲ့ချစ်ကောင်းစီကခိုင်းနေမဆိုင်တဲ့ချက်လက်တွေပေးမဆိုင်တဲ့အလုပ်တွေမလုပ်နဲ့ဟုတ်တယ်ပြီးရင်ချစ်ကောင်းစီကဘာကြီးခိုင်းနေဘာကြီးယုံမှန်နေဆိုတဲ့ဟာတွေကိုကိုယ်ယူတိတ်တဆိတ်ဆက်သွဲပြီးတော့မှတချို့ဟာတွေရအောင်ပေးပေါ့နော်ဒါမျိုးဆိုရင်အချိန်တိုင်းကာွယ်ပေးချိန်တိုင်းကာွယ်ပေးမယ်ခုအဲ့လိုမဟုတ်ဘဲနဲ့ဇောင်းကြောင်းဇောင်းကြောင်းလှုပ်တယ်ပြီးတော့စစ်တက်ကအမှန်တည်းစစ်တက်ကသူတို့ကာွယ်ပေးသားဆိုတော့လေကာွယ်မပေးဘူးဘလောက်ထိအောင်ဟိုဖြစ်လဲဆိုတော့စစ်တက်ကဒီတည်းအာနာသိန်းကသာမှာညွန်ကြားချက်ထွက်လာသေးတယ်ဘာလဲဆိုတော့ကိုမိသားစုတွေမလုံခြုံဘူးဆိုရင်ねသူတို့စစ်တက်ထဲကိုလာပို့ထားပေးပါတယ်ဆိုတော့ဘုံကျင်းတခါလေးပါအောင်ဟုတ်တော်သေးရဲ့ဘယ်ကောင်းအောင်မှတဲ့ဘယ်စစ်ဘိုးမှဘယ်ဆရာကြီးမှဘယ်ရဲဘော်မှသူတို့မိပါအောင်တက်ထဲထဲမထားဘူးတဲ့ဟုတ်စစ်တက်ကြောင်သူတို့သိကြတယ်လေအေးတကယ်ထဲ့တာထိုင်းဒီချိန်၃ပန်းနဲ့ရောပိုင်ပေါ့မိသားစု၃ပန်းကျွန်တော်ဘသူဖေးပါကျွန်တော်ဘသူမေးပါဆိုပြီးတက်လက်နဲ့ရှေ့ဝေးဘူးရဲ့ဖေးအဲ့လိုမျိုးတွေပါကုန်ပါဘောနော်အဲ့တော့စစ်တက်ကြောင်လေးဒါတီလျက်ကြီးနဲ့တော့ထောက်ခံနေရဆိုရင်တော့ဒါတော့မားတယ်ဗောနော်ခုနပြောရဲခွင်းလွှတ်နိုင်တဲ့အကြောင်းတရားတွေရှိတဲ့ CDM မျိုးတွေတချို့သူတို့တကယ်ဦးကိုသတင်းပေးနေတယ်ဖျက်သီးလုံနေတယ်ဆိုလို့ရှိရင်ဝတ်တဲ့ဟာတွေအဲတွန်လိုက်မဟုတ်ပါတယ်ဆိုပြီးအဲ့တော့အဲ့လိုမျိုးဟိုရှင်းလင်းမပြဖဲနဲ့သူတို့နည်းနည်းစိတ်ဒုက္ခလေးစီးရင်ထိုင်ကောက်ခိုင်းတာတိရဒီမှာဒီဇပွဲမှာဒီမှာဘဏ္ဍကွက်ရှိလေတိရဖြူဘဏ္ဍကွက်လဲအညိုဘဏ္ဍကွက်လဲထိုင်းကြီးနင်တို့အမှရေးတယ်စစ်ကြောင်ဦးသဘင်မျိုးဘဏ္ဍချောင်းရှိတယ်နှုတ်အမှနှုတ်ပြီးတော့စီးရင်ဒီနေ့ဘယ်နှချောင်းနှုတ်တယ်ချီရင်ချောင်း90ဒီနှုတ်ပြီး9ချောင်းနှုတ်ရန်45ချောင်းကြံတော့အဲ့လိုမျိုးထိုင်ပြီးတော့သူတို့ကောက်ခိုင်းတာပါဟုတ်တယ်အဲ့လိုတော့နည်းနည်းတော့စိတ်ဒုက္ခပြန်ပေးထားမှရမှာပေါ့နော်ဟုတ်တယ်ပေါ့ဒါကဒါတော်တော်လေးကိုတသက်ညံညာလှုပ်ထားတယ်လို့ပြောရမှာပေါ့နော်အဲတချို့ကြတော့တော်တော်လေးကိုရရုံမှမှာဒီဘက်ကိုတိုက်ခိုက်တာမျိုးတွေသတင်းပေးတာမျိုးတွေလှုပ်တဲ့နန်းစီတန်နေတော့ရှိတယ်ပေါ့နော်ဟုတ်တယ်အဲ့ကြတော့ဒါတကယ်တမ်းပြောရရင်သူတို့နားမလဲလားဟိုစစ်တပ်ကကောင်းနေတော့သူတို့ကိုသူတို့မိသားစုကိုသူတို့မကာကွယ်နိုင်ဘူးဟုတ်တယ်အဲ့တော့ဒီနန်းစီတန်ဆိုတဲ့အပြင်မှာနေတဲ့ရဲဘက်ဝန်ထမ်းတွေကိုဘလို့မှကာကွယ်ပေးနေစရာအကြောင်းမရှိဘူးပြောရရင်တော့မင်းတို့ကိုဖမ်းရတာပို့ပြီးတော့လွယ်သေးတယ်ဟုတ်တယ်အဲ့ဒါမျိုးသိစေချင်တာအဲ့တော့ကျတော့ဟာငါတို့တော့ဒီလိုမျိုးချင်နေဖြစ်နေပြီဆိုရင်ဒါပြည်သူဘက်ကိုပူပေါင်းဖို့လိုမယ်အဲစစ်တပ်ကခိုင်းနေတဲ့ဟာတွေကိုငါတို့ကညီမျိုးစုံနဲ့ဆန့်ကျင်ဖို့လိုလာပြီဒါပြလို့ဆိုကိုယ့်အသက်ကိုထိလာပြီဆိုရင်တော့မင်းတို့ပူလိုက်ကြတော့မဟုတ်လို့ကတော့ဒီကတဖွဲ့တွေကပေးပြီးတော့ပူလိုက်မယ်ဆိုတော့ဒီညနေပြောချင်တယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်အတက်ဆရာတွေကတော့အများကြီးရှိပါလေနေစင်းနဲ့မြပါနော်ဟုတ်ကဲအဲ့တော့ကျွန်တော်တို့ဒီသူကမှငါတို့အတန်အစီအစဉ်မှာကျွန်တော်တို့ဒီတဲ့နောက်စီစဉ်နေမှာလဲကျွန်တော်နေတိုင်းတင်ဆက်နိုင်အောင်တော့ကြိုးစားနေတယ်ဒါပေမဲ့ကျွန်တော်တို့ရိုက်တဲ့အခြေအနေလေးရပြီးတော့တွားရလာရဲ့အခြေအနေလေးတွေရပဝင်းကျင်ဒုက္ခပေးမှုလေးတွေပဝင်းကျင်ဒုက္ခပေးမှုလေးတွေပေါ့နော်ဒါလေးကြောင့်မလို့ကျွန်တော်နေတိုင်းအမြဲတစေတင်ပြအောင်တော့ကြိုးစားနေပါတယ်ဆက်လက်ပြီးကြည့်ရှုအားပေးဖို့လဲတောင်းဆိုပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်